အချိန်မောင်းရာနဲ့ကြည်တဲ့အထီအောင်တရုတ်ဆောင်ရွေးပွဲတွေကနေညီပဲခံခဲ့ရဘူးတဲ့ဆင်းရဲသားတယောက်ဟာကမ္ဘာကျော်တရုတ်ဆောင်တယောက်ဖြစ်လာခဲ့တယ်။လီယိုနာໂດဒီကာပရီယိုလို့ပြောလိုက်တာနဲ့ကမ္ဘာလုံးမှာဝဝက်ကွဲအောင်မြင်ခဲ့တဲ့တိုင်တန်နစ်ဆိုတဲ့ရုပ်ရှင်တွေကဂျက်တိုဆန်ဆိုတဲ့ဆင်းရဲသားပကြီးစာလီတယောက်ကိုပဲအရင်ဆုံးဖြည့်မြင်မိကြမှာပါ။အာဖဂန်နစ္စတန်လိ
ကိုတော်တော်လေးကိုတန်ရုံးစင်ကြီးမိခဲ့ကြတယ်။အပြင်မဲ့အတလောက်တိကြီးကျယ်ခမ်းနားလာတဲ့အောင်မြင်မှုတွေကိုသူကံကောင်းလုံးလို့ရလာခဲ့တယ်လို့ထင်လိုက်မယ်ဆိုရင်တော့အမားကြီးမားပါလေ။ကြည့်ကြစားရီဒုစရိုက်တမားတွေမြွေစေးရောင်းဝယ်ဖောက်ကားသူတွေပြည့်နှက်နေတဲ့စင်ကြေဘုံရက်ွက်တခုမှာသူကြီးပင်းခဲ့ရတယ်။drug addicts in my alleyway. ဒီဘက်သွားတဲ့ရွယ်ရောက်မှာပဲသူ့ဖေနဲ့အမေဟာလမ်းခွဲခဲ့ကြပြီးသူ့ဖေကနောက်အိမ်တော်ဖြူသွားခဲ့တယ်။ကျောင်းနေရွယ်ရောက်မှာတော့သူဟာကျောင်းစာတက်တန်းပေါ်တွေကသူ့ကိုအာယုံဆိုင်လောင်တစ်ခုမဟုတ်တစ်ခုဖန်နေပြီးတော့ဖျော်ပြေနေရတာကိုသူ့ပူပျော်တယ်ဆိုတာသူ့ကိုသူစပြီးတတိထားမိခဲ့တယ်။နေ့စဉ်နဲ့ညာကျောင်းကနေအိမ်ကိုပြန်ရောက်တိုင်းမူရစီဆွေးနေတဲ့သူတွေပြည့်တစားပြီးမကောင်းမှုဒုစရိုက်စုံနဲ့စူညံပွက်လို့ရိုင်းနေတဲ့သူ့ရဲ့ပဝန်းကျင်ကနေသူ့ထွက်ပြေးချိန်လောက်အောင်ကိုစိတ်ဆင်းရဲခဲ့ရတယ်sort of around 5 years old. ဒီကံလာချက်ကပဲသူ့ကိုအောင်မြင်တဲ့သူတယောက်ဖြစ်လာစေဖို့အတွက်ကိုတွန်းအားပေးခဲ့ပုံရတယ်ဗျ။လူနဲ့တဖြည်းဖြည်းရွေရောက်လာတဲ့တားဖြစ်သူပျက်စီးမှဆိုးလို့ဆိုပြီးလူရဲ့အဖေဟာသူ့ရဲ့နောက်အိမ်တော်နဲ့နားလည်မှုယူပြီးတော့ခြံဝင်းထဲကနောက်တဲ့အိမ်တလုံးမှာသူတို့တားမိကိုခေါ်ပြီးဆောက်ရှောက်ပြီးခဲ့တယ်။တနေ့သူ့ဖေရဲ့မရပါသားတယောက်တီဗီကအစီအစဉ်တစ်ခုမှပါလာတာကိုလီယိုတွေ့ရှိခဲ့ပြီးဒီအတွက်လေတယောက်ဆောင်ကပတ်စံလေးအများကြီးရခဲ့တယ်ဆိုတော့သိလိုက်ရတယ်။လီယိုဟာခေါင်းထဲမှာလင်းကနေဖြစ်သွားပြီးသူ့အမေစီကိုအပြေးတစ်ပိုင်းပြန်ပြီးသူ့ကိုကြောင်းလိုက်ထုတ်ပြီးပို့နေတယောက်ဆောင်ရွေးပွဲတွေလိုက်ဖို့ပြေးဖို့မရမကကိုပူစားခဲ့တယ်။သူပတ်စံလေးအများကြီးရအောင်ရှာမယ်။အဲ့ဒီရလာတဲ့ပတ်စံလေးနဲ့သူလုံးဝမနေချင်တဲ့ပတ်ဝန်းကျင်ကနေရုံထွက်မယ်။အမေကိုလည်းချမ်းချမ်းသာသာထားမယ်ဆိုပြီးသူရည်ရထားသမျှတွေကိုသူ့အမေကိုပြောပြခဲ့တယ်။ဘာဖြစ်သူရဲ့စိတ်အားထက်သန်မှုကိုမတားရနိုင်တော့တဲ့လီယွေးအမေဟာလီယိုဖြစ်ချင်သမားကိုယုံယုံကြည်ကြည်နဲ့ဖြည့်ဆည်းပေးခဲ့ရပါတော့တယ်။ရုပ်ဆောင်ရွေးပွဲတွေအချိန်မောင်းများစွာဝင်ခဲ့တယ်။ဒါပေမဲ့ဘလို့ပဲစူးစမ်းစူးစမ်းကြောတောက်တော့ခံမရှိပတ်စံမရှိတဲ့လီယိုဟာအချိန်မောင်းရာနဲ့ကြည်တဲ့အတိအောင်လူရွေးပွဲတွေကနေမျက်ရည်ဆက်လက်နဲ့ပဲအိမ်ပြန်လာခဲ့ရတယ်။ဒီလိုနဲ့စူးစမ်းရုံးကန်ရင်ကြော်ညာလေးတွေဂျူချားဂျူချားရိုက်ဖို့အခွင့်အရေးလေးတွေရလာလိုက်အလုံးလက်မဲ့ဖြစ်သွားလိုက်နဲ့လီယိုတို့တားမိတာတနည်းကွဲလောက်တိကိုဒုက္ခရောက်နေခဲ့ရတယ်စင်းရဲတဲ့ဘဝကလေချမ်းသာတဲ့ဘဝကိုပြောင်းလဲဖို့သူရွေးချယ်လိုက်တဲ့လမ်းဟာသူ့ကိုပို့ပြီးတော့စင်းရဲဒုက္ခတွေပေးလာခဲ့ပြီးဆိုပြီးလီယိုဟာသူ့အမေမသိအောင်နေ့စဉ်ခိုးခိုးပြီးငိုခဲ့ရတယ်။ဒါပေမဲ့လေသူ့အမေကိုချမ်းချမ်းသာသာထားဖို့သူပေးထားတဲ့ကတိကတော့တီအောင်လုပ်ရမယ်ဆိုတဲ့စိတ်နဲ့အာတင်းပြီးတော့သူ့မျက်ရည်တွေကိုတုတ်ပစ်ခဲ့တယ်။သူ့ဖေပို့ပြီးတဲ့ထောက်ပံ့ငွေလေးတွေကိုတားမီနေအောင်မလုံးမငါတုံးရင်စူးစမ်းရင်းကနေတဖြည်းဖြည်းနဲ့လီယိုဟာ TV စီစဉ်တချို့မှာပါဝင်ဖို့နဲ့ကြော်ညာတွေရိုက်ကူးဖို့အခွင့်အရေးတွေဆက်တိုက်ရလာခဲ့တယ်။ဒီလိုနဲ့1992ခုနှစ်သူ့သက်18နှစ်အရွယ်ရောက်မှာတော့နာမည်ကြီးမင်းသားတစ်ယောက်ဖြစ်တဲ့ရောဘတ်ဒီနီရိုနဲ့တွဲဖက်တရုတ်ဆောင်မှုစကားတွေအယောက်400ကျော်တဲ့ကနေလီယိုဟာရွေးချယ်ခြင်းခံခဲ့ရပြီးသူ့ရဲ့အိမ်မက်တွေအကောင့်တွေပေါ်လာခဲ့တယ်။အဲဒီနောက်မှာတော့ Johnny Depp နဲ့အတူ West Eden Gilbert Grammar ပါပါဝင်ခွင့်ရရှိခဲ့ပြီးသူ့ရဲ့တရုတ်ဆောင်စွမ်းရည်ကို Director တော်များများကစပြီးတည်ထားမိလာခဲ့ကြတယ်။96ခုနှစ်အကြောင်းမှာတော့စီးဆက်တေချာပြီးစီကံရမ်းကြည့်တယ်လို့နာမည်ကြီးတဲ့ Director James Cameron ရိုက်ကူးမဲ့ Titanic ရုပ်ရှင်မှာ Jack Torsen ဆိုတဲ့ခေါင်းဆောင်မင်းသားနေရာအတွက်နာမည်ကြီးတွေကြားခဲ့ရနေပြီးတော့လီယိုဟာအန်အားသင့်ပွဲပဲရွေးချယ်ခြင်းကိုခံခဲ့ရတယ်။ဒီလိုနဲ့1998ခုနှစ် Titanic ရုပ်ရှင်ယုံတင်လို့အပြီးမှာတော့ Leonardo DiCaprio ဟာကမ္ဘာတဝန်းလုံးမှာရှိတဲ့လူကြီးလူငယ်တွေမသိတဲ့သူမရှိတော့အောင်ဝက်ဝက်ခွေအောင်မြင်လာခဲ့ပြီးနှကန်းဒီမှာလေးတွေအသေးဆွေးမင်းသားတစ်လက်ဖြစ်လာခဲ့တယ်။ပေါ်ဝင်ခဲ့တဲ့အဲ့ဒီရုပ်ရှင်ဟာ Oscar ဆု17ဆုအထိရရှိခဲ့ပြီးကန်ဆိုးလုံးနဲ့ Leo အတွက်ကတော့စကားတင်စင်းမှာတော့မပါဝင်ခဲ့တာမို့ Oscar ဆုရွေးချယ်ရေးအဖွဲ့ကတော့ပရိသတ်အများစုကဆန္ဒပြပိတ်မောက်ခဲ့ကြရတယ်။ Romeo Juliet, Catch Me If You Can, The Wolf of Wall Street, The Venom အစရှိတဲ့အနုပညာအရာရောငွေကြေးရပါအောင်မြင်ခဲ့တဲ့ရုပ်ရှင်စကားတွေနဲ့ကြည့်ခမ်းနားလာတဲ့မှတ်တိုင်တွေကိုစိုက်ထူနိုင်ခဲ့တဲ့မင်းသားကြီးဟာအခုချိန်မှာတော့ $300,000 ကျော်ပိုင်ဆိုင်ပြီးအသက် 25 နှစ်အောက်ကောင်မလေးတွေနဲ့သာထဲလဲတွင်းနေခဲ့တဲ့ဘောစီစားပွဲကြီးတယောက်ဖြစ်နေခဲ့ပြီဗျ။သူ့အမေကိုလည်းနန်းတော်တို့များကြီးကျယ်ခမ်းနားလာတဲ့$300,000တန်နဲ့အင်ကြီးထဲမှာထားပြီးကျေးဇူးဆက်နေနိုင်ခဲ့တဲ့အပြင်သူ့ချိန်ပေါင်းများစွာလွှဲချော်ခဲ့တဲ့ Oscar ဆုကိုလည်း2016ခုနှစ်မှာ Revenant ရုပ်ရှင်နဲ့ထိုက်ထိုက်တန်တန်ရရှိနိုင်ခဲ့ပြီပဲဖြစ်ပါတယ်။အင်မရှင်တန်ခဲ့ရတယ်လဲဆိုတော့တဲ့ဘလို့ရှင်တန်ရမလဲဆိုတာကပိုအရေးကြီးပါတယ်။အရာရာကငါ့ကြမှာဘာဖြစ်လို့များပို့ပြီးတော့ခက်ခဲနေရတာလဲဆိုပြီးတော့တွေးမိလာတဲ့အခါတိုင်းအိမ်မောင်ရာနဲ့ချီတဲ့အထီအောင်လွင်းချုံကြီးပဲ့ချင်းကိုခံရရဘူးတယ်ကျွန်တော်တို့ရဲ့မင်းသားကျော်ကြီးလီယိုနာໂດဒီကာပီယိုကိုသာတတိယလိုက်ပါ